နာပါဒီကမှာတော့ခန်း26ရဲ့မိနစ်လေးတွေကိုဝင်မြောက်ပေးมาဖြစ်ပါတယ်ခင်ဗျာဒါဆိုရင်စပြီးတော့ကြည့်လိုက်ရအောင်ပါခန်း26ရဲ့ခေါင်းစဉ်လေးကတော့ရှင်ကျဲကခန္ဓာကိုယ်စိတ်ပိုင်းများခန္ဓာကိုယ်အစိတ်ပိုင်းတွေရဲ့ခေါ်ဝေါ်လေးတွေကိုကိုရီးယားလိုလေးလေ့လာကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်ကြည့်လိုက်ရအောင်ပါရှင်ချဲတွေကတော့မော်ရီကဦးကောင်းမော်ရီကဦးကောင်းနုံကမျက်လုံးနုံကမျက်လုံးခိုကနှာခေါင်းအစ်ကပါစက်အောက်ကူကမျက်နှာအောက်ကူကမျက်နှာဂွီကနာဖြစ်ပါတယ်မော်ရီကဦးကောင်နှုံကမျက်လုံးခိုကနှာခေါင်းအစ်ကပါစက်အောက်ကူကမျက်နှာဂွီကနာဒါဆိုရင်အပေါ်ပိုင်းလေးပြီးသွားရင်အောက်ပိုင်းကိုဆက်ကြည့်ပါမယ်အောက်ပိုင်းမှာဒီဘက်ကတော့โอเคကပခုံးဖားကလမောင်းဆုံကလက်ဆုံးငါလက်မုံငါခနာကိုဘဲကပိုက်ဖြစ်ပါတယ်မူရုကဒူကောဘာကရှိဘဝဘာကရှိဘဝဘာမိုကရှိခြင်းဝိဒါလီကရှိတော့ဆုံကလကလက်ချောင်းဆုံမိုကလကောဝိဟောလီကခါဖြစ်ပါတယ်အောက်ပိုင်းရဲ့အစိတ်ပိုင်းတွေကိုပြန်ပြောပေးပါမယ်အိုကေကပခုံးဖားကလမောင်းဆုံကလက်မုံငါခန္ဓာကိုဘဲကပိုက်မူရုကဒူကောင်းဘာကရှိဘဝဘာမိုကရှိခြင်းဝိဒါလီကရှိတော့ဆုံကလကလက်ဆောင်ဆုံမိုကလက်ကောဝိဟောလီကခါဖြစ်ပါတယ်ဒါကတော့ပထမပိုင်းမင်းင်းလေးတွေပဲဖြစ်ပါတယ်ခင်ဗျာဒုတိယပိုင်းမင်းင်းလေးတွေကိုဆက်သွားပါမယ်ဒုတိယပိုင်းရဲ့ခေါင်းစဉ်လေးကတော့ဂျွမ်ဆန်ကယောဂလက္ခဏာများဒါဆိုရင်စကြည့်ပါမယ်ဂမ်ဂီယေဂေါလီတာကအေးမိတယ်ယောဤနာရာကအဖျားတက်တယ်ဂီရှိမွန်ဟာရာကရှောင်ဆိုးတယ်ကိုမိုရီနာတာကနာရီယိုတယ်ဖြစ်ပါတယ်ဘဲထာအီနာရာပိုက်နာတယ်ဆောဆာရူဟာတာကဝမ်ရှော့တာဖြစ်ပါတယ်ဆိုဝါကအန်ဒရဲတာကအစာမကြေဖြစ်တယ်။ထိုဟာတာကအော်အန်နာဖြစ်ပါတယ်။ခင်ဗျာ။ဒါလေးကိုနောက်တစ်ကြောထပ်ပြောပေးပါမယ်။ MGA ဂေါလီတာအေးမိတယ်။ယောဤနာတာကအဖျားတက်တယ်ကိရှိမိုဟာရာကဆောင်းဆိုးတယ်ခိုမူရီနာရာကနာရီယိုတယ်ဘဲထာအီနာရာကပိုင်နာတယ်ဆောဆာရူဟာတာကဝမ်ရှော့တယ်ဆိုဝါကအန်ဒရဲတာကအစာမကြေဖြစ်တယ်ထိုဟာရာကအန်နာဖြစ်ပါတယ်ခင်ဗျာဒါဆိုရင်အောက်ကိုဆက်သွားပါမယ်ဆွန်နုံဘဲတာကလက်ကိုထိရှာတယ်ဆွန်နုံပေတာလက်ရှာတယ်
စွန်းနှွန်းတဲတာကဓာတ်ပူလောင်နဲ့စွန်းနှွန်းတဲတာကလက်ပူလောင်နဲ့ဘာမုကွန်ပီတာစီချင်းဝဲအစ်စ်လွဲတယ်ဘာမုကွန်ပီတာစီချင်းဝဲအစ်စ်လွဲတယ်ဒါလီကာဘူလော့ဂျီတာဒါလီကာဘူလော့ဂျီတာကစရောက်ကျိုးတယ်ဒါလီကာဘူလော့ဂျီတာကစရောက်ကျိုးတာဖြစ်ပါတယ်စွန်းနှွန်းပဲတာကလက်ရှာတယ်စွန်းနှွန်းတဲတာကလက်ပူလောင်တယ်ဘာမုကွန်ပီတာကခြေချင်းဝဲအစ်စ်လွဲတယ်ဒါလီကာဘူလော့ဂျီတာကစီတော့ကျိုးတာဖြစ်ပါတယ်ခင်ဗျာဒီလေးတွေကတော့အခန်း26ရဲ့ပထမပိုင်းမိနစ်နဲ့ဒုတိယပိုင်းမိနစ်လေးတွေပဲဖြစ်ပါတယ်ခင်ဗျာနောက်နေ့ဒီမှာအခန်း29ရဲ့မိနစ်လေးတွေကိုဆက်ပြီးတော့တင်ပြသွားပါမယ်ခင်ဗျာအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်